ခုကသုံးနှစ်မြောက်ရဲ့အဆုံးရောက်လာပြီပေါ့နော်ဒီမှာတိုင်းရှိတစ်တိုင်းချိန်သုံးခုလာပြီလို့ရှိရင်ဒီဘက်ခွင်းထဲမှာမင်းတို့ပုံမှန်ထိုးခဲ့တဲ့လိုမျိုးပဲတရက်တိုင်းရှိသုံးတိုင်းထိုးမယ်ထိုးပြီလို့ရှိရင်ချိန်သုံးခုနဲ့ဒီဘက်အဆုံးဆုံးပေါ့နော်အဆုံးဆုံးချိန်တက်ခဲ့တဲ့သုံးခုမြောက်ချိန်တိုင်းရှိတစ်တိုင်းသာတက်ခဲ့တာရပ်ပေါ်မှာဒီမှာတိုင်းရှိတစ်တိုင်းထိုးမယ်ထိုးပြီတော့တရက်၄ခုမြောက်ကျတော့ချိန်တစ်ခုပဲထိုးမယ်ပြန်လက်ပြန်လာပြီလို့ရှင်အဲ့ဒီပုံမှာအဲ့ဒီတိုင်ရှည်လေးရထိမှာပဲတိုင်တို့တစ်ခုထိုးမယ်သူပြီးမှနောက်ထပ်တိုင်တို့တစ်ခုထိုးမယ်သူ့ပုံတိုင်တို့နှစ်ခုလာမယ်နှစ်ခုလာပြီးရင်ချိန်၃ခုလာမင်းတို့ဒီခွင်းလေးထဲမှာတိုင်ရှည်၃တိုင်ထိုးမယ်တိုင်ရှည်၃တိုင်ရင်ချိန်တစ်ခုပဲခြားတော့မယ်သူပြီးကခွင်းထဲမှာလည်းတိုင်ရှည်၃တိုင်ထိုးမယ်ထိုးပြီးလို့ရှိရင်ချိန်၃ခုလာမယ်ချိန်၃ခုလာဒီဘက်တိုင်ရှည်ပေါ့နော်အဲ့ဒီတိုင်ရှည်ထိုးခဲ့တဲ့နာမှာသူ့ဘေးမှာကပ်ပြီးတော့တိုင်တို့တစ်ခုထိုးမယ်အဲ့ဒီတိုင်ပေါ်မှာတိုင်တို့တစ်ခုထိုးမယ်နောက်ထပ်သူ့ဘေးမှာတိုင်တို့တစ်ခုထပ်ထိုးမယ်ဒီမှာတိုင်တို့စုစုပေါင်း၃ခုထိုးမယ်ပြီးရင်ချိန်၃ခုနဲ့ဒီအလယ်အားကြတော့မင်းတို့ဒီမှာထိုးခဲ့သလိုမျိုးပဲတိုင်ရှည်၃တိုင်ချိန်တစ်ခုတိုင်ရှည်၃တိုင်အဲ့လိုလေးဖြစ်သွားမယ်နော်တလဲစီလာမယ်နော်ဒီဘက်တိုင်ရှိပေါ်မှာကဒီလိုတိုင်ရှိရဲ့ဘီမှာခွင်းထဲမှာတိုင်ရှိ၃တိုင်ချိန်တခုတိုင်ရှိ၃တိုင်ပြီးရင်ချိန်၃ခုနဲ့ဒီဘက်တိုင်ရဲ့ပေါ်မှာကြတော့တိုင်တို့သူ့ဘီမှာတိုင်တို့တခုတိုင်ရှိပေါ်မှာတိုင်တို့တခုသူ့ဘီမှာတိုင်တို့တခုအဲ့လေကိုတလဲတီထိုးသွားပြီးမယ်အလဲမှာကချိန်နေရာ၃ခုတွေပဲချမယ်နော်မြို့ရတာဒါလေးတလဲတိုင်တို့လေး၃ခုတလဲဒါလေးတလဲတိုင်တို့လေး၃ခုအစုံချက်ရှင်းပြပြရအောင်ဒါကလေးတန်းမြောက်ရဲ့အဆုံးပေါ့နော်မင်းတို့တိုင်ရှည်ထိုးပြရတဲ့ချိန်သွင်းကိုဟိုဘက်မှာကတိုင်တို့နှစ်ခုနဲ့ဆားခဲ့တယ်လို့ဒီဘက်ဆိုလည်းဒီခွေနဲ့မှာတိုင်တို့တစ်ခုယင်ထိုးလိုက်ပြီးရင်1 2 3ဒီဘက်ကယင်ရင်3ခုမြောက်ချိန်အဲ့ဒီချိန်ပေါ့နော်တိုင်ရှည်တိုင်းဆို3ခုမြောက်ချိန်ရဲ့အထိမှာတိုင်တို့တစ်ခုထိုးလိုက်မယ်နောက်တစ်တန်းပြန်တက်မယ်ချိန်တစ်ခုနဲ့ပြန်လှည့်ပြန်လှည့်ပြီးတော့အဲ့ဒီတိုင်တို့လေးတွေပေါ်မှာတစ်ပေါက်ကိုတိုင်တို့တစ်ခုစီပြန်ထိုးအဲနှစ်ခုပြီးရင်ဒီခွေထဲမှာလည်းနောက်ထပ်တိုင်တို့တစ်ခုထိုးမယ်တိုင်တို့စုစုပေါင်း၃ခုကျန်တာကချိန်သုံးမင်းတို့ဒီဘက်တန်းမှာလေးချိန်နေကတော်တော်များများ၃ခုတွေပဲများရနော်ချိန်၃ခုပြီးလို့ရှိရင်ဒီအလဲတိုင်ရှိထိုးခဲ့တဲ့နှစ်ကွက်ရဲ့အလဲချိန်တစ်ခုနေရာမှာတိုင်ရှိ၃တိုင်အော်ဒါလေးကကြုံကြုံသွားတဲ့သဘောပေါ့နော်မင်းတို့ဒီမှာဒီဘက်တန်းလေးကိုကြည့်ဒီကနေလို့အဆောင်လိုက်လေးတက်လာမယ်အဆောင်လိုက်လေးတက်လာကျုံသွားရတော့ဒီထိမှတော့တစ်ခုစားပဲတိုင်ရှည်၃ခုစားတစ်ကွက်စားပဲကျန်တော့ပြီးရင်ချိန်၃ခုနဲ့တဘောကနေဒီအဆုံးအတိုင်းတို့နေရာကကျတော့သူကတချမ်းစားဆိုတော့၅ခုရှိရမယ့်နေရာ၃ခုပဲရှိတယ်အဲ့လိုမျိုးပေါ့ဒီကနေတော့ဒီမှာတိုင်တို့၃ခုထိုးခဲ့တာအောက်တန်းမှာအဲ့တော့ဒီတန်းရောက်ရင်ကျတော့တိုင်တို့ကပွားလာမှာဆိုတော့၅ခုထိုးမယ်ဟုတ်ဒီဘေးခွင်းနဲ့ပေါ့ဗောနော်ဒီနားလေးကိုကပ်ပြီးတော့တိုင်တို့တစ်ခုထိုးမယ်ပြီးရင်အလဲတိုင်တို့၃ခုနေရာမှာကျတော့တဘောကိုတစ်ခုနဲ့ထိုးလိုက်မယ်တို့ပြီးရင်သူပဲသူပြီးရခွင်းထဲမှာလည်းနောက်ထပ်တိုင်တို့တစ်ခုတို့စုပေါင်းတိုင်တို့၅ခုရှိရမယ်ကျန်တာကချိန်၃ခုလာပြီးတော့ဒီအလဲချခဲ့တဲ့ချိန်တစ်ခုနေရာမှာတိုင်ရှည်၃တိုင်လာမယ်နော်ဒါပုံမှန်တိုင်ပဲတိုင်ရှည်၃တိုင်ချိန်၃ခုတိုင်တို့၃တိုင်နေရာမှာ၅တိုင်ပြောင်းဟိုဘက်ဒီဘက်မှာ၃တိုင်စီထည့်မယ်ချိန်၃ခုလာမယ်ဒီလက်မှာတိုင်ရှည်၃တိုင်ထည့်မယ်ဒါ၅တန်းမြောက်မှာတိုင်တို့၅ခုနဲ့ဖြစ်မှာပေါ့အလွယ်မှန်ရင်ဒါ၅တန်းမြောက်ပါဆုံးရောင်ရေးတစ်ချက်ပြန်ပြပါမယ်ဒါကမိငါးရမြောက်ရဲ့အဆုံးနောက်ရောက်လိုက်ပေါ့နော်ဒီမှာတိုင်ရှိအကွက်ထိုးပြီးရင်ချိန်၃ခုနဲ့ဒီဘေးမှာကတိုင်တို့၃ခုသာဖြစ်ရမှာဆိုတော့ခွင်းထဲမှာတိုင်တို့တစ်ခုဒီဘက်ကတိုင်တို့၂ခုပေါ်မှာတစ်ပေါက်ကိုတစ်ခုထည့်မယ်နော်တိုင်တို့ကစုစုပေါင်း၃ခုဖြစ်ရမယ်၃ခုဖြစ်6တန်းမြောက်ကြပြန်ပြီးတော့ကျုံမှာဆိုတော့ချိန်တစ်ခုထိုးမယ်ပြန်လှည့်မယ်တိုင်တို့၃ခုကနေပြီးတော့တိုင်တို့၂ခုစာပဲဒီဘက်ပေါ်တော့အစွန်းစွန်း၂ပေါက်ပဲထိုးမယ်ထိုးပြီးရင်ချိန်၃ခုနဲ့သူကဒီတိုင်ရှိကွက်လေးကတစ်ခုတည်းစုသွားပြီးပြန်ပွားမယ်ပြန်ပွားမှာဆိုအောက်မှာထိုးခဲ့တဲ့လိုမျိုးပဲဟိုဘက်ဒီဘက်ခွင်းထဲမှာတိုင်ရှိလေး၃ခုတစ်ကွက်ထိုးမယ်ပြီးရင်ချိန်ရတစ်ခုပဲချမယ်ဒီဘက်ခွင်းထဲမှာလည်းတိုင်ရှည်လေး၃တိုင်တစ်ကွက်ထိုးမယ်နော်အဓိကဒီကွက်လေးကိုပဲကစားသွားပါတော့ပြီးရင်ချိန်၃ခုနဲ့တိုင်တို့က၅ခုကနေပြီးတော့၃ခုပြန်ကျုံမယ်နော်ဒါလေးကိုဝယ်တလဲစီထိုးမယ်ပြီးရင်ချိန်၃ခုလာမယ်ဒီတိုင်ရှည်နေရာမှာတိုင်ရှည်ရဲ့ဟိုဘက်ဒီဘက်မှာ၃တိုင်ချင်းတက်ကို၃တိုင်ပြန်ပွားမယ်တိုင်တို့လေး၅တိုင်ရနေပြီးတော့အလဲ၃တိုင်ပါပဲ၃ခုထိုးပြန်ချုပ်မယ်
เนาะมาเลยเนาะเนาะพี่น้องဒီမှာကတိုင်တူ၃ခု chain ၃ခုလာမယ်ဒီဘက်ကွင်းထဲမှာတိုင်ရှိ၃နိုင် chain တစ်ခုဒီဘက်ကွင်းထဲမှာတိုင်ရှိ၃နိုင်ပြီးရင် chain ၃ခုနဲ့တိုင်တူ၅ခုကနေ၃ခုဖြစ်သွားမယ်ဒါက6တန်းမြောက်ပါအစုံရောက်ရေးတစ်ချက်ပြန်ပြပါမယ်နော်ဒါက6တန်းမြောက်ရေးအစုံရောက်လိုက်ပါနော်ဒီမှာတိုင်ရှိ၃တိုင်နှစ်ကွက်ထိုးပြီးရင် chain ၃ခုနဲ့ဒီမှာကတိုင်တူ၃ခုကနေပြီးတော့၂ခုဖြစ်သွားမှာဆိုတော့အစုံဆုံးပါမှာမထိုးဘဲနဲ့ပြီးမှဒီဘက်နောက်ဆုံးပါမှာတခါအဲ့တော့တိုင်တူကနှစ်ခုထိုးမယ်ခုနှစ်တန်းမြောက်မှာတိုင်စာချိန်၃ခုတက်မယ်နောက်ထပ်ခြားမှုချိန်၃ခုဆိုတော့တော်တယ်ချိန်6ခုလာမယ်6ခုလာပြီးရင်ဒီဘက်ပြီးပေါ့နော်ချိန်၃ခုခွင်းထဲမှာတိုင်ရှိ၃နိုင်ကွက်တိုင်ရှိ၃နိုင်တခါထိုးမယ်ထိုးပြီးရင်ချိန်၃ခုဒီမှာနော်ဒီတိုင်ရှိနှစ်ကွက်ရဲ့ကြားထဲမှာတိုင်ရှိတစ်တိုင်ချိန်၃ခုဒီဘက်မှာလည်းဒီလိုချိန်ကွက်တွေရဲ့ကြားထဲမှာတိုင်ရှိတစ်တိုင်းနှစ်တိုင်းသုံးတိုင်းပြီးချိန်သုံးခုဒါကဒီမှာတိုင်တို့သုံးခုရဲ့အလဲတိုင်တို့ပေါ်မှာတိုင်ရှိတစ်တိုင်းချိန်သုံးခုအဲ့တော့မင်းပြောချင်တာကဒီလိုမျိုးချိန်သုံးခုချိန်နေနေရာမှာတိုင်ရှိသုံးနိုင်ကွက်တွေလာမြင်ရနော်ဒီလိုမျိုးချိန်၃ခုခြားတဲ့နေရာလေးချိန်၃ခုဒီမှာဒီလိုခွင်းနေတယ်မှာတိုင်ရှိ၃နိုင်ကွက်တွေလာမယ်ချိန်၄ခုခြားတိုင်ရှိ၄ခုခြားချိန်၄ခုနေရာမှာချိန်၃ခုတိုင်ရှိတိုင်းချိန်၃ခုလာမယ်တိုင်တို့၃ခုရဲ့လက်တိုင်မှာချိန်၃ခုတိုင်ရှိတိုင်းချိန်၃ခုမင်းတို့အောက်မှာထူခဲ့တဲ့ဒီလိုအတန်းလိုပုံစံမျိုးအတူတူပဲเนาะ၃နဲ့မျိုးနဲ့ပုံစံအတူတူပဲအဲ့လိုပုံစံလေးထူထောက်ပြပါအစုံညာတစ်ချက်ပြန်ပြပါမယ်ဒါက9တန်းမြောက်ပါเนาะ